ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များနိုင်ငံတော်ခေတ်တွင်လူသားသည်စုံလင်ခြင်းသို့ရောက်ရန်ပြုလုပ်ခြင်းကိုလုံလုံလျာလျာခံရလိမ့်မည်တိမ့်ပိုက်ခြင်းအမှုအပြီးတွင်လူသားသည်စစ်ဆေးခြင်းနှင့်အတ္တိဒုက္ခခံရလိမ့်မည်ဒုက္ခဆင်းရဲခံရခြင်းတွင်ရင်းကိုကြော်လွားနိုင်မည်သက်တေကံအဖြစ်ရက်တည်နိုင်သည့်သူတို့သည်အဆုံးတွင်စုံလင်ခြင်းအောင်ပြုလုပ်ခံရမည့်သူများဖြစ်သည်သူတို့သည်အောင်နိုင်သူများဖြစ်ကြသည်ဤဒုက္ခဆင်းရဲခံရခြင်းတွင်လူသားသည်ဤစစ်ဆေးခြင်းကိုလက်ခံရန်လိုအပ်ပြီးဤစစ်ဆေးခြင်းကဖျားသခင်အမှု၏နောက်ဆုံးဖြစ်စဉ်ဖြစ်သည်ဖျားသခင်အလုပ်ဤစီမံခန့်ခွဲမှုတစ်ခုလုံးအဆုံးမသတ်မီတွင်ယင်းသည်လူသားကစစ်ဆေးခြင်းခံရမည်နောက်ဆုံးအချိန်ဖြစ်သည်ဖျားသခင်နောက်လိုက်သည့်သူအလုံးသည်ဤနောက်ဆုံးဆန်းသတ်ခြင်းနှင့်စစ်ဆေးခြင်းကိုလက်ခံရမည်ဖြစ်သည်ဒုက္ခဆင်းရဲဤဝန်းရံတိုက်ခိုက်ခြင်းကိုခံရသောထိုသူများသည်တန်ရှင်သောဝိညာဉ်တော်ဤအလုံးနှင့်ဖျားသခင်ဤလမ်းပြခြင်းမရှိသူများဖြစ်ကြသည်ထို့သောဖျားသခင်ကိုအမှန်တကယ်ရှာဖွေပြီးအမှန်တကယ်သိမ့်ပိုက်ခြင်းခံရသူများသည်နောက်ဆုံးတွင်မမမမတ်ရက်တည်နိုင်လိမ့်မည်သူတို့သည်လူတဘာဝကိုပိုင်ဆိုင်သူများဖျားသခင်ကိုအမှန်တကယ်ချစ်မြတ်နိုးသူများဖြစ်ကြသည်ဖျားသခင်မြည်သည့်အရာကိုပင်လှုပ်ဆောင်ပါစေဤအောင်နိုင်သူတို့သည်ယူပါယုံများနှင့်ကင်းမဲ့နေမည်မဟုတ်ဘဲသူတို့ဤတတ်သေးကံချက်များတွင်ချွေရင်းခြင်းမရှိဘဲတမာတရားကိုလက်တွေ့လှုပ်ဆောင်စေဖြစ်လိမ့်မည်သူတို့သည်နောက်ဆုံးတွင်ကြီးမားသည့်ဒုက္ခဆင်းရဲမှထွက်ပေါ်လာသည့်သူများဖြစ်လာလိမ့်မည်ဒုက္ခပင်လယ်တွင်ငါးဖန်းသူများသည်ယနေ့တွင်အချောင်ရနိုင်သေးတော်လဲညီသူတဦးတယောက်မျှနောက်ဆုံးသောဒုက္ခဆင်းရဲမှလွတ်မြောက်နိုင်မည်မဟုတ်ပေညီသူကမျှနောက်ဆုံးသောစံသက်ခြင်းမှလွတ်မြောက်နိုင်မည်မဟုတ်အောင်နိုင်သည့်သူများအတွက်ထိုသို့သောဆင်းရဲဒုက္ခသည်ကြီးမားသည့်စစ်ဆေးခြင်းဖြစ်တော်လေဒုက္ခပင်လေတွင်ငါးဖန်းသူများအတွက်ကထိုဒုက္ခဆင်းရဲသည်ရှင်းလင်းတုတ်တင်သည့်အလုပ်ပင်ဖြစ်သည်သူတို့မြည်တို့ပင်စူးစားစေကမူစိတ်နှလုံးထဲတွင်ဖျားသခင်ကိုတစ္ဆာခံထားသည့်ထိုသူတို့သည်ပြောင်းလဲသွားခြင်းမရှိပေ။စိတ်နှလုံးထဲတွင်ဖျားသခင်မရှိသောထိုသူများမူကားဖျားသခင်ဤအလုပ်သည်သူတို့ဇာတိခန္ဓာအတွက်အကျိုးမပြုသည်နှင့်ဖျားသခင်အပေါ်သူတို့ဤအမြင်ကိုပြောင်းလဲကြပြီးနောက်ဖျားသခင်ထံမှပင်စွန့်ခွာကြသည်ဖျားသခင်ဤကောင်းကြီးများကိုသာရှာဖွေပြီးဖျားသခင်ဘုအတုံးခံရန်နှင့်သူထံတွင်သူတို့ကိုသူတို့စက္ကယံဆန္ဒမရှိသူတို့သည်အဆုံးသက်တွင်မမမမတ်မရက်နိုင်မိသူများဖြစ်ကြသည်ဖျားသခင်ဤအလုံးအဆုံးသက်သို့ရောက်လာသည့်အချိန်တွင်ထိုကဲ့သို့ရုံညံ့သောသူများသည်နှင်ထုတ်ခံရမည်ဖြစ်ပြီးစာနာထောက်ထားခြင်းလဲဒဇက်မျှမထိုက်တန်သူများဖြစ်ကြသည်လူတဘာဝမရှိသူများသည်ဖျားသခင်ကိုအမှန်တကယ်မချစ်နိုင်ကြပေပဝင်းကျင်ကလုံခြုံပြီးစိတ်ချရသောအခါသို့မဟုတ်သူတို့အကျိုးအမျက်ရရှိနိုင်သည့်အခါတွင်သူတို့သည်ဖျားသခင်ကိုလုံးဝနာခံကြပါတော့လဲ
သူတို့လိုအင်သည်အပေးယူရှိပြီးဒို့မဟုတ်ညင်းဆန်ခြင်းခံရသည့်အခါတွင်သူတို့ချက်ချင်းပင်ပုန်ကန်ကြသည်တညတာအချိန်အတွင်းလေးတွင်ပင်သူတို့သည်ပြုံးရွှင်နေသည့်စိတ်နှလုံးကောင်းပုဂ္ဂိုလ်အဖြစ်မှကြည်ရဆိုသောရက်ဆက်ကြမ်းကြုတ်သည့်လူသက်သမားအဖြစ်သို့ပြောင်းလဲသွားပြီးရုပ်တိမရှိဒို့မဟုတ်အကြောင်းပြချက်မရှိဘဲမနေ့ကသူတို့ဤကျေးဇူးရှင်ဖြစ်ဆက်ဆံသူကိုရုပ်တရက်ပင်သူတို့အသေးအကျေးတိုက်မိရန်သူအဖြစ်ဆက်ဆံသည်မျက်စိတမိတ်အတွင်တက်ဖြတ်နိုင်သည့်ဤနတ်ဆိုးများကိုမနှင်ထုတ်လျင်သူတို့သည်နောက်ထပ်ဝေဒနာခံစားရစေမည်အရင်အမြစ်ဖြစ်လာမည်မဟုတ်လောသိမ့်ပိုက်ခြင်းအမှုအဆုံးသက်နောက်တွင်လူသားကိုကယ်တင်ခြင်းအမှုကိုနောက်ဆက်တွဲရရှိမည်မဟုတ်ပါသိမ့်ပိုက်ခြင်းအမှုကအဆုံးသက်သို့ရောက်လာပါတော့လေလူသားကိုတန့်စင်စေသည့်အမှုကအဆုံးမသက်သေးပေလူသားသည်အပြည့်အဝတန့်စင်လာသည့်အခါဖရာသခင်ကိုအမှန်တကယ်ဆက်ကပ်သူများစုံလင်ခြင်းသို့ရောက်ရှိပြီးစိတ်နှလုံးထဲတွင်ဖျားသခင်မရှိသည့်အယောင်ဆောင်များထုတ်ပယ်ခြင်းခံသည့်အခါမှသာလူသားကိုတန့်စင်စေသည့်အမှုကပြီးမြောက်ခြင်းသို့ရောက်ရှိလာလိမ့်မည်ဖျားသခင်အလုပ်ဤနောက်ဆုံးအဆင့်တွင်သူ့အားကျေနပ်မှုမပေးနိုင်သူများသည်လုံးဝတုတ်တင်ခြင်းခံရမည်ဖြစ်ပြီးထို့သို့တုတ်တင်ခြင်းခံရသည်ထိုသူများသည်နတ်ဆိုး၏လူများဖြစ်ကြသည်သူတို့သည်ဖျားသခင်ကိုကျေနပ်မှုမပေးနိုင်သဖြင့်သူတို့သည်ဖျားသခင်ကိုပုန်ကန်ကြသည်ထိုသူတို့သည်ယနေ့တွင်ဖျားသခင်နောက်လိုက်နေပါတော့လဲသူတို့သည်နောက်ဆုံးအထိတည်ရှိနေမည်သူများဟုတတ်သေးမပြပါဖျားသခင်နောက်တော်သို့အဆုံးတိုင်လိုက်တော်သူသည်ကဲ့တင်ခြင်းကိုရရှိလိမ့်မည်ဟူသောနှုတ်ကပတ်တော်ထဲတွင်နောက်တော်လိုက်ခြင်း၏အဓိပ္ပာယ်မှာဒုက္ခဆင်းရဲအလေတွင်မမမမတ်ယက်တီခြင်းပင်ဖြစ်သည်ယနေ့တွင်လူများစွာတို့သည်ဖျားသခင်နောက်သို့လိုက်ခြင်းကလွယ်ကူသည်ဟုထင်ကြသည်တို့ရာတွင်ဖျားသခင်ဤအလုတ်အဆုံးသက်ခါနေတွင်နောက်တော်သို့လိုက်ချင်းဤအဓိပ္ပာယ်အမှန်ကိုတင်သိလာလိမ့်မည်တင်သည်တိမ့်ပိုက်ချင်းခံရပြီးနောက်ယနေ့တွင်ဖျားသခင်နောက်သို့လိုက်နိုင်သေးခြင်းကတင်သည်စုံလင်အောင်ပြုလုပ်ခြင်းခံရမည်လူအများထဲမှတဦးဖြစ်သည်ဟုတတ်သေးမပြပေစမ်းသပ်မှုများကိုမခံနိုင်သည့်သူများဒုက္ခဆင်းရဲ၏အလဲတွင်အောင်နိုင်ခြင်းမရှိသူများသည်နောက်ဆုံးတွင်မမမမတ်ယက်တီမနေနိုင်ပဲဖျားသခင်နောက်သို့အဆုံးတိုင်အောင်လိုက်လျှောက်နိုင်မည်မဟုတ်ပေဖျားသခင်နောက်သို့အမှန်တကယ်လိုက်လျှောက်သူများသည်သူတို့အလုပ်ဤစမ်းသပ်မှုကိုခံနိုင်ရရှိကြသည်တို့ရာတွင်ဖျားသခင်နောက်သို့အမှန်တကယ်မလိုက်လျှောက်သူများသည်ဖျားသခင်ဤညီသည့်စစ်ဆေးမှုများကိုမစိုးခံနိုင်စွမ်းရည်မရှိကြပေအနည်းနှင့်အမြန်မင်းသူတို့သည်ထုတ်ပယ်ခြင်းခံကြရလိမ့်မည်ထိုအချိန်တွင်အောင်နိုင်သူများကနိုင်ငံတော်တွင်တည်ရှိနေလိမ့်မည်လူသားကဖျားသခင်ကိုအမှန်တကယ်ရှာဖွေသည်ဒို့မဟုတ်မရှာဖွေသည်ကိုသူ့အလုပ်ဤစစ်ဆေးမှုအားဖြင့်ဆိုလိုသည်မှာဖျားသခင်ဤစစ်ဆေးမှုများဖြင့်ဆုံးဖြတ်ပေးပြီးလူကမိမိကိုယ်တိုင်ချမှတ်သည့်ဆုံးဖြတ်ချက်နှင့်လားလားမျှမတက်ဆိုင်ပေဖျားသခင်သည်စိတ်ကူးပေါက်ရာဖြင့်ညီသူတဦးတယောက်ကိုမျှမငင်းပေပေသူလှုပ်ဆောင်သည့်အလုံးစုံမှာ
လူသားကအကျွင်းမဲ့ယုံကြည်ကောင်းယုံကြည်လာစေရန်သာဖြစ်သည်သူသည်လူသားကမမြင်နိုင်သည့်မိသည့်အရာကိုမျှတို့မဟုတ်လူသားကမယုံကြည်နိုင်သည့်မိသည့်အလုပ်ကိုမျှမလုပ်ဆောင်ပါလူသား၏ယုံကြည်ခြင်းကမှန်သည်တို့မဟုတ်မမှန်သည်ကိုဖြစ်ရမှန်များအဖြင့်တတ်သိပြသည်လူသားအနေဖြင့်မဆုံးဖြတ်နိုင်ပါ ဂျုံစဘာပင်ကိုပေါင်းပင်များအဖြစ်သို့မပြုတ်လုံနိုင်တကယ်သို့ပေါင်းပင်များကိုလည်းဂျုံစဘာပင်အဖြစ်သို့မပြုတ်လုံနိုင်ပါဆိုသည်မှာယုံမားပွေရာမရှိပေဖျားသခင်ကိုအမှန်တကယ်ချစ်မြတ်နိုးသူများအားလုံးသည်နောက်ဆုံးတွင်နိုင်ငံတော်အတွင်းတည်ရှိနေလိမ့်မည်ဖြစ်ပြီးဖျားသခင်သည်သူ့အားအမှန်တကယ်ချစ်မြတ်နိုးသည့်ညီသူကိုမဆိုနှိပ်စက်မည်မဟုတ်ပါသူတို့ဤမတူညီသည့်လှုပ်ဆောင်မှုများနှင့်တတ်သေးခံချက်များကိုအခြေခံပြီးနိုင်ငံတော်အတွင်းရှိအောင်နိုင်သူများကရှစ်ပရောဟိတ်များသို့မဟုတ်နောက်လိုက်များအဖြစ်အစေခံကြလိမ့်မည်ဒုက္ခဆင်းရဲအလယ်တွင်အောင်နိုင်သူများကနိုင်ငံတော်ထဲတွင်ရစ်ပရောဟိတ်များအဖွဲ့ဖြစ်လာလိမ့်မည်စัจ java လာတလျှောက်တွင်ဧဝံဂေလိတရားအလုံးပြီးဆုံးသည့်အချိန်တွင်ရစ်ပရောဟိတ်များအဖွဲ့ပေါ်ပေါက်လာမည်ထိုအချိန်ရောက်လျင်လူကလောက်ရမည်မှာဖျားသခင်၏နိုင်ငံတော်အတွင်သူဤတာဝန်ကိုထမ်းဆောင်ရန်နှင့်ဖျားသခင်နှင့်အတူနိုင်ငံတော်အတွင်အတူနေထိုင်ရန်ဖြစ်သည်ယစ်ပရောဟိတ်များအဖွဲ့တွင်ယစ်ပရောဟိတ်အကြီးအကဲများနှင့်ယစ်ပရောဟိတ်များပါဝင်မည်ဖြစ်ပြီးကြံရှိသူများကဖျားသခင်ဤလူများနှင့်သားများဖြစ်လိမ့်မည်ဤအရာအားလုံးကိုဒုက္ခဆင်းရဲကြီးစွာခံစားရသည့်အချိန်တွင်ဖျားသခင်ထံသို့သူတို့တတ်သိခံသည့်အပေါ်တွင်ဆုံးဖြတ်ပေးခဲ့ခြင်းဖြစ်သည်ယင်းတို့သည်စိတ်ကူးတဲ့ရာပေးသည့်ဂုံပုတ်များမဟုတ်ပေလူဤအခြေနေသည်အခြေကျသည်နှင့်တပြိုင်နက်ဖျားသခင်ဤအလုပ်သည်ရက်ဆိုင်သွားမည်ဖြစ်သည်အကြောင်းမှာတယောက်စီကိုသူတို့ဤအမျိုးအစားအတိုင်းအဆင့်ခွဲထားပြီးသူတို့ဤမူလအနေထားကိုပြန်လည်ရောက်ရှိသွားသောကြောင့်ဖြစ်ကယင်းသည်ဖျားသခင်အလုံးအောင်မြင်ခြင်းဤအမှတ်အသားဖြစ်သည်ဤကဖျားသခင်အလုံးဤနောက်ဆုံးရလက်ဖြစ်ပြီးလူသား၏လက်တွေ့လှုပ်ဆောင်မှုဖြစ်သည်ဖျားသခင်အလုံး၏ယူပါယုံများနှင့်လူသား၏ပူပေါင်းလှုပ်ဆောင်မှုအားပုံဆောင်မှုလည်းဖြစ်သည်အဆုံးမှာတော့လူသားသည်ဖျားသခင်၏နိုင်ငံတော်တွင်အနားယူမှုကိုတွေ့ရှိလိမ့်မည်ဖျားသခင်သည်လည်းသူဤကျိန်ဝွေရာအရက်တို့အနာယူရန်ပြန်သွားလိမ့်မည်ဤကအနှစ်6000ကျော်ဖျားသခင်နှင့်လူသားအကြားပူးပေါင်းဆောင်ရွက်မှုဤနောက်ဆုံးရလဒ်ဖြစ်သည်